စာလံချမ်း45အငယ်1မှ9ငါစိတ်နှလုံးသည်မင်္ဂလာစကားနှင့်ပွက်ထလျက်ရှိ၍ငါစီရင်သောအရာကိုရှင်ပြည့်ရှိတော်၌မွဲဆိုပြီးအံငါရှာသည်လေလိမ္မာကျွမ်းကျင်သောစီရီကညစ်ဖြစ်ရ၏ကိုတော်သည်လူမျိုးထက်အစင်းလှပါ၏နှုတ်တော်သည်ကျေးဇူးစကားနှင့်ပြည့်စုံပါ၏ထိုကြောင့်ဘုရားသခင်သည်ကိုတော်ကိုအစဉ်အမြဲကောင်းချီးပေးတော်မူ၏တကိုးကြီးသောရှင်ဘုံတရေတော်ဖြစ်သောကိုတော်ဤဓာတ်ကိုပေါင်တော်၌စည်းတော်မူပါတစ္ဆာတရားနုညံ့ခြင်းတရားဖြောင့်မတ်ခြင်းတရားကြောင့်အတရေတော်ထင်ရှားလျက်အောင်မြင်၍စည်းတော်တော်မူပါလက်ရလက်တော်လည်းကြောက်မဲ့ဖွယ်သောအရာကိုကိုတော်အားပြပါလိမ့်မည်ရှင်မြင်ဤရန်သူတို့နှလုံးထဲမှမြားတော်တို့သည်ထက်သည့်ဖြစ်၍လူတို့သည်ခြေတော်အောက်၌လဲချပါ၏။ဘိုးဖျားသခင်ကိုရောဤပလင်သည်နေဆသာဝရပလင်ဖြစ်ပါ၏။ကိုရောဤနိုင်ငံသည်တရားသဖြင့်စီရင်သောနိုင်ငံဖြစ်ပါ၏။ကိုရောသည်ဖြောက်မခြင်းတရားကိုနှစ်သက်၍မတရားသောအမှုကိုမုန်းတော်မူ၏။ထိုကြောင့်အိုဖျားသခင်ကိုယ်တော်ဤဖျားသခင်သည်ကိုယ်တော်ဤအပေါင်းဖော်တို့ထက်ကိုယ်တော်ကိုချီးမြှောက်၍ဝမ်းမြောက်ချင်းစီနှင့်ဘိတ်သိက်ပေးတော်မူပြီးစင်စွဲဘုဘိမ့်မှန်တဲကထုတ်သောအဝတ်တစားရှိသည်မြတ်တို့သည်မှုရန်အကျော်တစ်ချဘူးအမွေးနှင့်ပြည့်စုံ၍နှစ်သက်တော်မူပွဲဖြစ်ကြပါ၏အပြည့်ပြည့်သောမင်းသမီးတို့သည်မောင်မမိတ်တန်အဝင်ဖြစ်၍လေရတော်ဘက်မှအောဖိရရွှေစံဆင်သောမြောက်သားတော်နေရာဖြစ်ပါ၏။အငယ်တစဲမဆက်ခုနှင့်ငါသမီးနားထောင်လို့ဆင်ကျင်၍နာယူလို့ကိုအမျိုးသားချင်းနှင့်ကိုအဖအီအင်ကိုမေ့လျော့လို့တို့ပြုလင်တင်လှသောအစင်းကိုရှင်မြင်သည်နှစ်လူဆုံမဲ့တော်မူမည်သူသည်တင်းအရှင်ဖြစ်သောကြောင့်သူကိုကိုးွယ်လော့တူရုမင်းသမီးမှစ၍လူစုတွင်ဥစ္စာရတတ်သောသူတို့သည်လည်းလက်ဆောင်ပနာပါလျက်တင့်ကိုဖြောင်းဖြတ်ရကြလိမ့်မည်ရှင်မင်းဤသမီးတော်သည်အတွင်း၌ဂုံတရေတက်တက်ရှိ၏ရွှေဖြင့်ချဲလေသောအဝတ်တစားကိုဆင်၏ဇာနှင့်ကာလျက်ရှင်မင်းထံသို့ဆောင်ခဲ့ရ၏နောက်လိုက်သောသူအပေါင်းဖော်အပြူတော်များကိုလည်းကိုယ်တော်ထံသို့တွင်းရလိမ့်မည်ဝမ်းမြောက်ရွှင်လန်းသောအချင်းရာနှင့်ဆောင်ခဲ့၍ရှင်မြင်ဤနန်းတော်သို့ဝင်ရကြလိမ့်မည်ကိုတော်ဤအဖများကူစားသားများကိုရ၍မြေကြီးတွင်လုံးတွင်မင်းအရာ၌ခံထားတော်မူလိမ့်မည်အရှင်တို့သည်ကိုတော်ဤနာမကိုလူမျိုးအစဉ်ဆက်အောင်မေ့ကြော်စောစေသည်ဖြင့်လူမျိုးတို့သည်ကဘာဆက်ဆက်ကိုတော်ကိုချီးမွမ်းကျန်တဲ့တန်တည်း